တော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူမှုနဲ့ကျန်းမာရေးအစီအစဉ်အလဲရောက်ပါပြီ။ဘာအကြောင်းများသိရမလဲကိုကျော်ကျော်သိရင်ဟုတ်ကဲ့ပါနန်းလောင်ကြီး။အသက်အန္တရာယ်ကိုပါထိခိုက်စေနိုင်တဲ့ယောဂါတွေတော်တော်များများရဲ့အကြောင်းခံအစီဓာတ်အန္တရာယ်ကိုပြောပြပေးမှာပါ။ကျန်းမာရေးနဲ့မညီညွတ်တဲ့အစီကိုစားသုံးတာများမယ်ဆိုရင်နှလုံးယောဂါနဲ့သွေးဒိုးစီဂျူကင်ဆာစတဲ့ယောဂါတွေဖြစ်နိုင်ချေများပါတယ်။ဒါကြောင့်အစီစားသုံးတာကိုတတ်နိုင်တဲ့များရှင်းချသင့်ပါတယ်။လူမှုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန့်စုံနဲ့ဆက်ပေးထားပါခင်ဗျာ။အစီအစဉ်ကျန်းမာရေးနဲ့ပတ်သက်ပြီးဆိုးကျိုးတွေအများကြီးရနိုင်တယ်လို့ဆရာဝန်တွေကပြောကြတာပါခန္ဓာကိုယ်အတွက်နေ့စဉ်စားသုံးပေးရမယ့်အာဟာရအုပ်စုကြီး6မျိုးမှာကြာပြန်တော့လေအစီတဲကပါဝင်နေတာကိုတွေ့ရပါတယ်ဒါကြောင့်ဘလို့အစီတွေကိုရှောင်ကျင်ပြီးဘလို့အစီတွေကိုစားသုံးသင့်ပါလဲလို့မေးကြည့်တဲ့အခါအထွေထွေယောဂအထူးဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်အစီတွေကဒီနှလုံးသွေးကြောနေရံကိုကတ်ပြီးတော့နှလုံးသွေးကြောကျင်းလို့နှလုံးသွေးကြောကျင်းယောဂဖြစ်တာပေါ့နော်ဖြစ်တဲ့အခါမှာဆရာကစိတ်လေးတောက်လို့ရှိရင်စိတ်လေးထဲမှာပါတဲ့ဓာတ်တွေပေါ့အဲ့တော့လူတွေနားလည်အောင်ပြောမယ်ဆိုတော့စိတ်လေးကြီးတွေပေါ့နော်စီကြီးတွေကဒီသွေးကြောနေရံတွေကိုကတ်တယ်ဆိုပြီးတော့ဆရာတို့ပြောပြလေးရှိတယ်ပေါ့เนาะအဲ့တော့ဒီစီတဲမှာမှဆရာတို့ကဒီတန်လွင်စီတို့နေကြာစီတို့ဘဲဘီဆက်စီတို့เนาะနှမ်းစီတို့ဘဲစီစစ်စစ်တို့ဒီဟာတွေကတော့ဆရာတို့ကဒီနှလုံးသွေးကြောကိုကျင်းစီတဲ့ဇာခိုင်တို့နဲပြီးတော့တရိษံစီခင်းသင်းရွက်စီစောင်းစီစီတွေကတော့ဒါနှလုံးဟိုမကောင်းတဲ့စီတွေပို့များပြီးတော့နှလုံးသွေးကြောကျင်းမှုဇာခိုင်တို့ပို့များတယ်ဆိုပြီးတော့ဆရာတို့တွေ့ရှိထားတာရှိတယ်တနေ့တာစားသုံးတဲ့အစီပမာဏတွေမှာကျန်းမာရေးနဲ့မညီညွတ်တဲ့အစီပမာဏတွေများလာပြီးဆိုရင်နောက်ဆက်တဲ့ယောဂါတွေဖြစ်ဖို့အခွင့်အရေးတွေများလာမှာပါနှလုံးသွေးကြောခြင်းယောဂါနဲ့နှလုံးသွေးကြောပိတ်ယောဂါတွေဖြစ်ပေါ်မှုဟာကျန်းမာရေးနဲ့မညီညွတ်တဲ့အစီတွေစားသုံးတာနဲ့ဆက်စပ်မှုရှိနေတယ်လို့အထွေထွေယောဂါအထူးဆရာဝန်ကြီးတဦးဖြစ်သူဒေါက်တာပမောက္ခဒေါက်တာဦးသိန်းမြင့်ကပြောပါတယ်ဒီနှလုံးသွေးကြောခြင်းသွေးကြောပိတ်ယောဂါနဲ့ပတ်သူကအဓိကတော့နှလုံးသွေးကြောထဲမှာအစီတွေစုလာပြီးသွေးကြောခြင်းပြီးသွေးကြောပိတ်တာပါဆိုတော့သူ့ကိုမဖြစ်အောင်ဆိုတော့သူကကျန်းမာသောနေထိုင်မှုပုံစံကိုစားနေထိုင်ရပါမယ်အဓိကခွဲပြောလို့ရှိရင်အစားရယ်အသောက်ရယ်အနေထိုင်ရယ်ထိမ့်သိမ့်မှုရယ်ဆိုပြီး၄ဘိုင်းပြောလို့ရပါတယ်အစားဘိုင်းဆိုင်ရာမှာပြောမယ်ဆိုရင်ကျွန်တော်တို့ကခုနပြောသလိုပဲချိုလုံးနဲ့အစားအစာတွေငန်လုံးနဲ့အစားအစာတွေအစီများလုံးနဲ့အစားအစာတွေပြေဝစီတို့ပြန်ကြော်စီတို့ပါတဲ့အစားအစာတွေကိုရှောင်ကျင်ရပါမယ်အစီစားတာများပြီးအဝလုံယောဂအခြေအနေအထိရောက်လာခဲ့မယ်ဆိုရင်စိကျွသိကျယောဂဖြစ်ဖို့အခွင့်အရေးတွေလည်းများလာမှာဖြစ်ပါတယ်ခနာကိုအဝမလွန်စေဖို့အတွက်ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေလှုပ်ဆောင်ပေးဖို့လိုသလိုကျန်းမာရေးနဲ့မညီညွတ်တဲ့အစီအစဉ်တွေကိုလျှော့ဆပြီးအမြင့်ထက်များတဲ့အစားအစာတွေကိုများများစားသုံးပေးဖို့လိုတယ်လို့မြန်မာနိုင်ငံဆရာဝန်အသင်းအထွေထွေတင်ပြမှုဖြစ်သူဒေါက်တာဦးဝင်းစောကပြောပါတယ်။နောက်ပြီးတော့ကိုခန္ဓာမဝအောင်ကျွန်တော်တို့ထိန်းဖို့တော့လိုအပ်ပါမယ်။ကိုခန္ဓာကိုရှိတဲ့ရှိတဲ့အဲဒီအလေးချိန်အတိုင်းရှိဖို့လိုတယ်။ကျွန်တော်ပြောတဲ့ body mass in depth ပေါ့ကိုခန္ဓာရဲ့သိသီးစနှုတ်အတိုင်းလေးရှိနေဖို့တော့လိုအပ်ပါတယ်အစားအသောက်မှလည်းအမြင်များများပါတဲ့အစားအသောက်တွေကိုစားပါပြေဝစီတွေကိုကျွန်တော်တို့လျှော့စားပြီးဖို့လည်းလိုအပ်မှာဖြစ်ပါတယ်ဥမာကြီးကင်ဆာယောဂါဖြစ်စေတဲ့အကြောင်းအရာတွေထဲမှာလည်းကျန်းမာရေးနဲ့မညီညွတ်တဲ့အစီအတက်တွေကိုစားသုံးခြင်းကအကြောင်းအရာတစ်ခုဖြစ်ပါဝင်နေတာပါကျန်းမာရေးနဲ့မညီညွတ်တဲ့အစီတွေကိုရှောင်ကျင်လိုက်မယ်ဆိုရင်ဥမာကြီးကင်ဆာယောဂါဖြစ်ဖို့အခွင့်အရေးတချို့ရောနေတော့နိုင်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်အဲ့တော့ဥမာကြီးကင်ဆာဒီဆရာတို့ကာကွယ်လို့ရတဲ့ကင်ဆာမျိုးစားတွေမှာမပါတော့လေဖြစ်နိုင်ကြီးရှော့ချလို့ရတဲ့အတွက်ကြောင့်မလို့เนาะဖြစ်နိုင်ကြီးရှော့ချတဲ့အခါမှာလည်းကျန်တဲ့ကင်ဆာတွေလိုပါပဲကျွန်တော်ဆေးလေးအရက်ဂုံးကိုရှောင်ကျင်မယ်အစီနဲ့အချို့ကိုရှောင်ကျင်မယ်เนาะအသေးရသီးနှံငါးကိုပို့ပြီးစားမယ်ကိုလက်လှုပ်ရှားကျန်းမာရေးလေ့ကျင့်ခန်းလုပ်ခြင်းအပြင်ကိုရဲ့ခန္ဓာကိုယ်လေ့ကျင့်ကိုကျန်းမာတဲ့လေ့ကျင့်မှာထိန်းသိမ်းထားမယ်စိတ်ဖိစီးမှုရှော့ချမယ်ဆိုရင်ဒီဥမာကြီးကင်ဆာဖြစ်ပွားနိုင်ခြေကိုဆရာတို့ရှော့ချနိုင်တဲ့အတွက်မြည်သူမဆိုဒီချက်တွေကိုလိုက်နာဆောင်ရွက်တင်ပါတယ်ကျန်းမာရေးနဲ့မညီညွတ်တဲ့အစီအတက်တွေကိုစားသုံးမှုရှော့ချပြီးအမြင့်တက်ကြွယ်ဝတဲ့ဟင်းသီးဟင်းရက်တွေကိုများများစားပေးရင်ကျန်းမာရေးအတွက်အချိုးကျစုတွေအများကြီးရစေနိုင်တယ်လို့ဆရာဝန်တွေကပြောကြတာပါဟင်းသီးဟင်းရက်တွေကိုစားသုံးတဲ့အခါမှာလည်းပိုသက်ဆေးတွေဓာတ်မြေဩဇာတွေဓာတုဗေဒဆေးတွေကင်းစင်တဲ့ဟင်းသီးဟင်းရက်တွေဖြစ်အောင်ကြိုးစားဖို့လိုပါတယ်ကျန်းမာရေးနဲ့ညီညွတ်တဲ့ဟင်းသီးဟင်းရက်တွေရရှိလာစေဖို့အတွက်organic cycle နေနဲ့အယောင်ဆိုင်တွေကိုအားပေးအားမြောက်ပြုဖို့လိုတယ်လို့ညောင်လေးပင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်သူဒေါက်တာဦးမြင့်သိန်းကပြောပါတယ်ဒီပြုနေတာကျွန်တော်တို့ညောင်လေးပင်မြို့နယ်ထဲမှာဆိုလို့ရှိရင်အသီးနှံထွက်ရှိမှုဟာအင်တန်ကိုကောင်းပါတယ်ကျွန်တော်တို့ရှေ့ကနေမှမဖရဲဖြစ်ဖြစ်မုံနာဖြစ်ဖြစ်ဟိုမုံနာဥပြောလာပန်းကော်ပြီးစသဖြင့်ဒါမျိုးတွေကလည်းအတော်များများထွက်ရှိပါတယ်ဒီလိုထွက်ရှိအောင်တဲ့အတွက်လည်းပဲကျွန်တော်တခြားနယ်တွေကိုဒီပို့လာတာရှိပါတယ်ဒီဒီဘာဒီပေါ်မှာကျွန်တော်တို့တက်မြောစွာသုံးဆွဲတာတို့ကုသစီသုံးဆွဲတာတို့ကိုဟိုလိုအပ်တဲ့လောက်ပဲထားပြီးတော့ဟိုဒါတွေကိုသုံးမယ်ဆိုလည်းပဲဖြစ်ပါတယ်နောက်တစ်နည်းကကျွန်တော်တို့ဒီပြုနေတာမှာပဲ organic ရောင်းဆိုင်ဆိုပြီးတော့နိုင်ငံတော်ကဖွင့်လာတာရှိပါတယ်အဲဒီ organic ရောင်းဆိုင်ကလည်းဒီ organic ဟိုစိုက်တဲ့လူတွေအတွက်ကိုတို့ထပ်ပေါက်ရအောင်ကျွန်တော်ဈေးခွက်ရအောင်လို့လုပ်ပေးထားတာရှိပါတယ်ဒါမျိုးတွေကိုကျွန်တော်တို့တိုင်းပြည်ထဲမှာများများလုပ်ဖို့လိုပါတယ်
ကျမရင်းနဲ့မငြင်းညွတ်တဲ့အဆီဓာတ်တွေကိုစားသုံးမှုများလာမယ်ဆိုရင်နှလုံးသွေးကြောဆိုင်ရာယောဂါတွေ၊သွေးတိုးယောဂါ၊အဝါလွန်ယောဂါ၊ဆီးကျူသွေးကျူယောဂါနဲ့ကိစ္ဆာယောဂါတွေဖြစ်ဖို့အခွင့်အရေးများလာတာကြောင့်မကောင်းတဲ့အဆီစားသုံးမှုတွေကိုတတ်နိုင်သမျှရှော့ချရှောင်ကျဉ်သင့်တဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်။ကျွန်တော်တန်ဆောပါ